Dear General English vocabulary မှာရာခိုင်နှုန်းထောင်နဲ့လောက်လေ့လာလို့ရနိုင်မယ်ဆိုတာဖြစ်နိုင်တာဒီမိကိုကျွန်တော်ဖြေရင်မှာတင်ကြီးတို့မိနဲ့မိမှုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ English language တစ်ခုမှာစကားလုံးပေါင်းဘယ်နှလုံးရှိရဲဆိုတော့ကျွန်တော်သိပြီးကြပြီကျွန်တော်ရှာကြည့်ရသလောက်တော့စကားလုံးပေါင်း2သိန်းကျော်ရှိရဲ့နဲ့ကျွန်တော်ဒီ3သိန်းကျော်ကအခုအချိန်ဒီကျွန်တော် native speaker တွေသုံးတဲ့စကားလုံးဖြစ်ပြီးတော့4000ကျော်ကတော့native speaker တွေမသုံးတော့တဲ့စကားလုံးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်မေးနေတာကတကယ်လို့ရောအခုအချိန်ဒီ English စကားလုံးပေါင်းဘယ်လိုလုံးတော့ကျွန်တော်တို့မမိနေလဲပေါ့နော်ပြောရင်ကတကယ်လို့အခုအချိန်ဒီ vocabulary ကိုဘယ်လိုမျိုးလေ့လာနေရပေါ့နော်တရက်ကို10လောက်လုံးလုံး10ပဲလေ့လာနေရလားဒါမှမဟုတ်ကျွန်တော်တို့တရက်ကိုကိုမမိသလောက်ကျွန်တော်စကားလုံးလေ့လာလိုက်တယ်နောက်နေ့ကျရင်မေ့သွားတယ်ပြီးထပ်ပြီးအသစ်ထပ်မှတ်တယ်ဒါလိုမျိုးလက်တွေ့ပြန်အသုံးမချရတဲ့အတွက်ကြောင့်ကျွန်တော်တို့စကားလုံးတွေဒါမှတ်သွားတဲ့အချိန်ကြီးကုန်သွားတယ်ဘာမှမသိလိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒါလိုမျိုးဆက်သွားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ English စာကိုလေ့လာနေတဲ့နှစ်တွေဒါကြာအောင်မယ်အသက်တွေဒါကြီးသွားမယ်ဒီ English စကားလုံးပေါင်းသိန်းချီစကားလုံးကိုကျွန်တော်မှတ်မိဖို့နေနေတာထောင်လုံးတော့ကျွန်တော်မှတ်မိမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်လေ့လာနေတဲ့နီးလန်းတော့မှားနေတယ်ပေါ့နော်ကျွန်တော်နီးလန်းမှန်ကဘာဖြစ်မလဲပေါ့နော်အဲ့တော့နီးလန်းမှန်ကကျွန်တော်တို့တရက်ကို English ရတဲ့ထောင်နဲ့ကျွန်တော်လေ့လာလို့ရနိုင်မယ်ဒီတော့မှတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘေးတော့မှပြန်မမေ့သွားနိုင်မယ်ဒီနီးလန်းလေးဖြစ်တယ်ပေါ့နော်အဲ့တော့ဒီနီးလန်းလေးကိုကျွန်တော်သိရတယ်ဆိုလို့ရှိရင်ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ဖို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ English vocabulary ကိုလေ့လာတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်ပတ်ဝန်းကျင်အနီးနားမှာရှိတဲ့ကိုကျင်နေတဲ့အရာတွေကနေစပြီးတော့ကျွန်တော်တို့language တစ်ခုကို acquire လုပ်တင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကကိုအနီးနားမှာရှိတဲ့ကိုနဲ့ရင်းနှီးနှီးရှိနေတဲ့အရာတွေကိုကျွန်တော်တို့ English လို့ပြန်ပြီးလာတာမျိုးလုပ်တင်ပါတယ်ပေါ့နော်ကျွန်တော်မြင်အောင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုကိုနဲ့ရင်းနှီးနေတဲ့အရာတစ်ခုကကျွန်တော် steady လုပ်နေသူဆိုလို့ရှိရင်ဒီ steady ဆိုတဲ့စကားလုံးကိုကျွန်တော်တို့ငယ်တဲ့ကသိထားရပါတော့အဲ့တော့ကျွန်တော်ပြောရင်လည်းနီးလန်းစပြီပေါ့နော်ကျွန်တော်တို့ပထမအချက်အနေနဲ့ကျွန်တော်တို့သိထားတဲ့စကားလုံးတစ်လုံးကနေစပြီးတော့ထပ်ပြီးစကားလုံးဆင့်ပွားဖြစ်သွားတဲ့အထိကျွန်တော်လေ့လာရနီးလန်းဖြစ်တယ်ပေါ့နော်အဲ့တော့ဒုတိယအချက်အနေနဲ့ကတော့ကျွန်တော်ဒီစကားလုံးတွေကိုလေ့လာတော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီစကားလုံးနဲ့အတူသူ့ရဲ့အဓိပ္ပာယ်ကိုကျွန်တော်တွဲပြီးမြင်ဖို့အတွက်ကျွန်တော်ဒီစကားလုံးရဲ့ပုံလေးတွေကိုရှာပြီးမှတ်ထားပဲဖြစ်ဖြစ်ကျွန်တော်ပုံလေးတွေဆွဲပြီးတွဲမှတ်ထားတာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီစကားလုံးတွေနဲ့ကိုအနီးနားမှာရှိတဲ့အရာတွေကိုတွဲပြီးမှတ်ထားတာဖြစ်ဖြစ်ဒီလိုမျိုးတွဲပြီးလေ့လာမယ်ဆိုလို့ရှိရင်ကျွန်တော်တို့လေ့လာနေတဲ့နီးလန်းကပို့ပြီးထိရောက်တဲ့နီးလန်းဖြစ်မယ်ပေါ့နော်။အဲ့တော့ဒီနီးလန်းတွေကိုဘယ်လိုမျိုးအကောင့်ထဲကိုလေ့လာရမယ်ဆိုလို့ရှိရင်ကျွန်တော်တို့စာအုပ်တုပ်မှာဖြစ်စာရွက်တစ်ခုမှာဖြစ်ကျွန်တော်တို့ vocabulary map တစ်ခုကျွန်တော်တို့ဒီစာအုပ်မှာဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့မြေပုံတစ်ခုကိုစာရွက်အကြီးအတွေ့မှာကျွန်တော်တို့ဆွဲလို့ပဲကျွန်တော် vocabulary တစ်လုံးကနေဒီစလုံးရာခိုင်နှုန်းထောင်နဲ့ဖြစ်သွားတဲ့အထိကျွန်တော်တို့ vocabulary map တစ်ခုကျွန်တော်တို့ဒီစာအုပ်မှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ဒီ vocabulary map တစ်ခုကိုကျွန်တော်ဘယ်လိုမျိုးအကောင့်ထဲပေါ်ဆွဲရမယ်ဆိုလို့ရှိရင်ကျွန်တော် map လို့ပြောရင်ကျွန်တော်မြေပုံကျွန်တော်ပြည့်မြင်မှာပေါ့နော်။အဲ့တော့ကျွန်တော်ဒီမြေပုံတစ်ခုမှာကျွန်တော်တို့ဒီနိုင်ငံအများကြီးနဲ့ကျွန်တော်ဝင်ရထားတယ်ရေနဲ့ဝင်ရထားတယ်တောင်တွေနဲ့ဝင်ရထားတယ်ပေါ့နော် vocabulary map တစ်ခုမှာလည်းကျွန်တော်ဒီစကားလုံးအရင်းမြစ်တစ်ခုကနေတခြားဒီစကားလုံးအများကြီးဖြစ်သွားတယ်ဒီအရာလေးခုနဲ့ကျွန်တော်ဝင်ရထားတာပေါ့နော်အဲ့တော့ဒီစကားလုံးအရင်းမြစ်ကကျွန်တော် root word နဲ့နာမည်ပေးရမှာဆိုလို့ရှိရင်သူ့ကိုဝင်ရမယ်စကားလုံးတစ်လုံးကဒီ word family ဖြစ်တယ်ပေါ့နော်ဒီ word family ကဘာရှိမလဲကျွန်တော်ကြည့်အောင် Okay ကျွန်တော်တို့ root word ဆိုတဲ့စကားလုံးက steady နဲ့ဆက်အောင်ဖြစ်တယ်ပေါ့နော်အဲ့တော့ steady ရဲ့ word family ကဘာဖြစ်မလဲဆိုတော့ ဘာ1 ဘာ2ဖြစ်တဲ့ steady ရဲ့အဓိပ္ပာယ်ကိုကျွန်တော် English to English ဘာသာပြန်မယ်ဆိုလို့ရှိရင် application of the mind to the acquisition of knowledge such as by reading investigation or reflection ဒီလိုမျိုးလေးကျွန်တော်ဒီစကားလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုကျွန်တော်ညီမလိုသိထားပါနဲ့ကျွန်တော် English လိုလေးအဓိပ္ပာယ်သိထားမှာဆိုလို့ရှိရင်ကျွန်တော် English ကလေ့လာနေတာပို့ပြီးတော့ရွယ်ကူထိရောက်မယ်ပေါ့နော်။တက်ပြီးတော့ကျွန်တော်တို့ဒီ root word ကိုဘာနဲ့ထပ်ပြီးဝင်ရမယ်ဆိုလို့ရှိရင်နောက်ထပ်တစ်လုံးက collocation လို့ခေါ်တယ်ပေါ့နော်။ collocation ဆိုတဲ့အဓိပ္ပာယ်ကလည်းကျွန်တော်တို့ဒီ root word စကားလုံးတစ်လုံးနဲ့တခြားစကားလုံးတစ်လုံးနဲ့ပေါင်းပြီးဖြစ်လာတဲ့စကားလုံးမျိုးဖြစ်တယ်ပေါ့နော်ဒီစကားလုံးမျိုးကလည်းကျွန်တော်မကြာခဏဆိုသလိုကျွန်တော်တို့ဖြစ်ပေါ်လာတဲ့ဒီမှန်ကန်တဲ့အဓိပ္ပာယ်မျိုးနဲ့ပေါင်းပြီးတော့ဖြစ်လာတဲ့စကားလုံးမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော် example တွေနဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ fast food ဆိုလို့ရှိရင် fast food ဆိုပြီးတော့ဒီလိုမျိုးစကားလုံးတွဲလို့ရှိရင်တော့
date ပဲ match ဖြစ်တယ်ကျွန်တော်အတိတ်ပဲတူတဲ့အတိတ်ပဲထွက်တယ်ပေါ့နော် quick food ဆိုလို့ရှိရင်တော့ဒီစလုံးလုံးကကျွန်တော် match မဖြစ်ဘူးပေါ့နော်စလုံးပေါင်းပြီးပြောတာအဆင်မပြေဘူးပေါ့နော်ဒီအတိုင်းပဲကျွန်တော်တို့heavy rain ပဲရှိမယ် strong rain ဆိုပြီးတော့မရှိဘူးပေါ့နော်မိုးသီးထန်တာရာသွန်းတယ်နောက်ထပ်တစ်လုံးအနေနဲ့ကျွန်တော်တို့ဒီdo exercise ရှိမယ် make exercise ဆိုပြီးတော့ကျွန်တော်တို့ဒီစလုံးမျိုးဒီလိုစလုံးမျိုးကျွန်တော်တွဲလို့မရဘူးပေါ့နော်အဲ့တော့ကျွန်တော်ဒီ steady ဆိုတဲ့စလုံးမှာလေသူနဲ့တွဲလို့ရနိုင်မယ်စလုံးတွေအများကြီးရှိပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်ချက်ကြည့်အောင် Okay ကျွန်တော်တို့ steady ဆိုတဲ့စလုံးနဲ့တွဲတုံးလို့ရမယ် noun ကဘာရှိမလဲဆိုလို့ရှိရင် steady English steady abroad steady music steady a group ဒါလေးကျွန်တော်တို့တွဲသုံးလို့ရတယ်ပေါ့နော်ဆက်ပြီးတော့ steady ရဲ့ phrasal verb တွေကကြတော့ to do a course to take up a course to drop out ဒါလေးတွေကျွန်တော်တို့ရှာပြီးထပ်ထည့်လို့ရတယ်ပေါ့နော်ထပ်ပြီးတော့ steady ရဲ့ adverb တွေကဘာရှိမလဲဆိုတော့ steady well steady rapidly steady lazily ကျွန်တော်ထပ်ပြီးရှာပြီးထပ်ထည့်လို့ရတယ်ပေါ့နော်နောက်ထပ်ကျွန်တော်တို့ steady မှာတွဲသုံးလို့ရတဲ့ preposition တွေရှိပေါ့နော်ဒီ preposition တွေတွဲသုံးပြီးတော့ဘာရှိမလဲဆိုတော့ steady on after steady steady with steady at ကျွန်တော်ထပ်ပြီးရှာထပ်ထည့်လို့ရသေးတယ်ပေါ့နော်နောက်ထပ်ဒီ root word ဆိုတဲ့စကားလုံးကိုကျွန်တော်တို့ထပ်ပြီးဘာနဲ့ဝင်ရမလဲဆိုရှင် synonym ဆိုတာဘာလဲပေါ့နော် synonym ဆိုတာကကျွန်တော်ဒီစကားလုံးတစ်လုံးနဲ့similarly အပဲတက်ရောက်ဒီစကားလုံးမျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒီစကားလုံးမျိုးကလည်းကျွန်တော်တို့ဒီ steady ဆိုတဲ့စကားလုံးနဲ့အဓိပ္ပာယ်တူရဲ့စကားလုံးကတော့မတူဘူးပေါ့နော်အဲ့တော့ဒီစကားလုံးတွေလည်းကျွန်တော်အများကြီးရှိတဲ့အတွက်ကြောင့်ဘာဖြစ်မလဲဆိုတော့ချက်ကြည့်အောင် steady ဆိုတဲ့စကားလုံးရဲ့ synonym ကဘာဖြစ်မလဲဆိုတော့ think learn education research read ထပ်ပြီးတော့ကျွန်တော်စကားလုံးတွေရှာပြီးဖြည့်လို့ရတယ်ပေါ့နော်အဲ့တော့ချက်ကြည့်ပါဦးကျွန်တော်တို့ရဲ့ဒီ vocabulary map ကြီးကတဖြည်းဖြည်းနဲ့ကြီးရတာကိုကျွန်တော်တွေ့ရမှာပေါ့နော်ကျွန်တော်ဒီမှာပြောရသွားတဲ့စီစကလုံးတွေကအချင်းချုပ်ပဲရှိရပါတော့ကျွန်တော်ဥပမာအနေနဲ့ကျွန်တော်ပြောသွားတယ်ကျွန်တော်ထပ်ပြီးတော့စကလုံးတွေရှာပြီးတော့ vocabulary map ထဲမှာကျွန်တော်ထပ်ပြီးလေ့လာသွားမယ်ဆိုရင်ကျွန်တော်ရဲ့ဒီ vocabulary map ကြီးကတော်တော်ကြီးကိုကြီးသွားမှာကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လေ့လာနေတာတော်တော်လေးကိုခရီးရောက်နေပြီဖြစ်တဲ့အတွက်ကြောင့်နောက်ဆုံးတစ်ခုနဲ့ကျွန်တော်တို့ဝင်ရပြီးဆိုရင်ကျွန်တော်တို့ရဲ့ဒီ vocabulary map ကြီးကတော်တော်ကြီးကိုပြည့်စုံနေတဲ့map တစ်ခုကြီးဖြစ်နေပြီပေါ့နော်အဲ့တော့ဒီနောက်တစ်ခုနဲ့ဝင်ရဖို့ကဒီနောက်တစ်ခုကဘာဖြစ်မလဲဆိုရင် antonym ကျွန်တော်တို့ဒီ synonym ရဲ့ဆန့်ကျင်ဘက်ဖြစ်တယ်ပေါ့နော် antonym ကဒီ root word ဆိုတဲ့စကားလုံးနဲ့ဆန့်ကျင်ဘက်ဖြစ်တဲ့စကားလုံးကိုပြောနေတာပေါ့နော် steady ရဲ့ဆန့်ကျင်ဘက်စကားလုံးတွေက ignore unlearn neglect disregard overlook ကျွန်တော်ထပ်ပြီးတော့ရှာပြီးထပ်ဖြည့်လို့ရသေးတယ်ပေါ့နော်ဒီလိုမျိုးနောက်ဆုံးမှာကျွန်တော်ရဲ့ vocabulary map ကြီးကိုအချောသက်ချင်နေဆိုရင်ကျွန်တော်တို့ visualization လို့ခေါ်ရဲကျွန်တော်ရဲ့အမြင်အာရုံနဲ့တွဲပြီးမှတ်သားနိုင်မယ်ဒီကျွန်တော်ရဲ့မြေပုံမှာကိုသိတဲ့စကားလုံးတွေကိုပုံလေးတွေဆွဲပြီးမှတ်သားမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်အများကြီးထောက်ကူဖြစ်မဲ့လေ့ကျင့်ဖြစ်တဲ့ကြောင့်မျိုးလေးပုံလေးဆွဲပြီးတော့စကားလုံးတွေကိုတွဲပြီးမှတ်ထားဖို့ကျွန်တော်ပြောချင်ပါတယ်။ကဲဒါဆိုရင်ကျွန်တော်ရဲ့ဒီ vocabulary map ကတော်တော်လေးကိုပြည့်စုံသွားပြီပေါ့နော်ကျွန်တော်တို့ဒီစကားလုံးတစ်လုံးလေးကနေကျွန်တော်စခဲ့တာစကားလုံးတွေကျွန်တော်တို့အများကြီးကျွန်တော်တို့ဒီ map ထဲမှာကျွန်တော်အများကြီးထည့်ပြီးရေးခဲ့ရပေါ့နော်ဒီစကားလုံးကနေကွဲသွားတဲ့စကားလုံးတွေအများကြီးကျွန်တော်ရှာဖွေတွေ့ရှိခဲ့တယ်အဲ့တော့ဒီနီးလန်းကကျွန်တော်တို့လေ့လာပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ပြီးတော့မှမမေ့သွားနိုင်မဲ့နီးလန်းလေးဖြစ်တဲ့အတွက်ကြောင့်တကယ်ချင်းတို့ကိုယ်တိုင်လည်းဒီ vocabulary တွေလေ့လာတော့မယ်ဆိုလို့ရှိရင်ကျွန်တော်ပြောတဲ့ဒီနီးလန်းအတိုင်းလေ့လာကြည့်ဖို့ကျွန်တော်အကြံပေးနေပါတယ်ထုံးစံတိုင်းပဲတကယ်တို့မသိလိုက်တဲ့နေရာနားလည်တဲ့နေရာရှိလို့ရှိရင်လည်းဒီဗီဒီယိုရဲ့ comment လေးမှာမှတ်သွားပြီပါတကယ်တို့ရောဒီတကယ်တို့ရဲ့ vocabulary map တစ်ခုကို basic လုံးနဲ့စမယ်ဆိုတော့စဉ်းစားပြီးသွားရပြီလားစဉ်းစားပြီးဆိုလို့ရှိရင်ကျွန်တော်ရဲ့ comment လေးမှာမှတ်သွားပြီပါကျွန်တော်နောက်ထပ်ဗီဒီယိုမှာတကယ်တို့ရဲ့ဆုံတွေ့ကြမယ် I see you in the next video bye